နမည်မြင့်နိုင်မှာ1986ကနေပြီးတော့1989ပကြီဘူးကျောင်းရန်ကုန်တက်တယ်။၃နှစ်ပေါ့။အဲ့ဒီကနေပြီးမှဟိုရေးခင်းနေဖြစ်တယ်လေ။ရေးခင်းနေဖြစ်တော့ဒီပကြီနဲ့ဘဝဆက်နေဖို့တော့အရှင်နေဆိုးရယ်။ဒါမဲ့ဒါပဲရှိတာလေ။ဒါပဲဝါသနာပါတယ်။ဒါပဲရှိတော့ဒါပဲလုံနေတာပေါ့။လုံနေရင်လည်းအဲ့လိုပကြီဆရာဖြစ်လာတာပေါ့အဲ့လိုပါပဲ။အများကြီးပေါ့။အများကြီးပေါ့။ဟိုငငယ်တော့ကဆရာကတော့အဲ့ဒီဆရာအမောင်တူးဆိုရှင်သူကသူရေးတာညင်နေရတော့ငါတို့မျိုးမှာဘယ်လိုလဲဆိုလို့ရှိရင်ဟိုကုံသေးတွေဝဲသားတွေညာသူတို့တွေသိစိတ်ဝင်တာတော့မှာလို့လူပညာလို့လူတွေဒီကြီးတွေနော်သူတို့စိတ်ဝင်တာငါတို့စိတ်ဝင်တာလို့ပြောအဲ့လိုစိတ်ဝင်လာရင်လည်းအများကြီးလေ့လာကြတယ်ဆရာလေ့လာဒီဆရာလေ့လာဆရာရောအများကြီးပဲအဲ့ဒါတောင်ဟုတ်ဇာတိကတော့တောင်ဟုတ်မြို့နယ်ကပန်းထော်ကျွန်းဆိုတဲ့ကျွန်းอ่ะပေါ့ရွာလေးဂျီဝရွာငွေရငွေပြီးတော့အဲ့ဒီတောင်ဟုတ်ကိုရောက်သွားတာအဲ့ဒါဟိုပေါ့ဟိုသူ့ရမှာသူ့အနေနဲ့ဆိုရင်အဲ့လိုဟိုကော်မရှယ်လေးပေါ့အဲ့လိုဆိုင်းပုံကြီးတာတို့ပုံသူဆွဲတာတို့အဲ့လိုပေါ့အဲ့ဒီဆရာလေးရှိတယ်ไอ้เสียอะไรเนี่ยอ่ะวะทุกทีก็การ์ตูนสาวดิบ่ดิอะไรหวยก้องอย่างอะไรก็ชื่อตรงมองเลยการ์ตูนงะตะเปียอะไรนี่ผัดออกป้ายอันนี้วาทนานี่ป่าอะไรโหอีเทนฉันน่ะเปียวเว้ยอะหมายที่ขึ้นดาก็ตะเบสกันหวยลงชื่อไปหมดมาอะหมายว่าไอ้นานี่มาปิจิจองอ่ะยีเก้ใส่มาดิยีเก้ใส่มาแล้วก็อะไรနောက်ကြတော့ဟိုပြစ်တာကြီးခတ်တာကြီးဖြစ်လာတဲ့ခါဆရာကြီးဆရာကတော့ကြောင်းပိတ်တယ်ပြောတာပေါ့။ဒါပေမဲ့လည်းအဆောင်ထဲမှာနေခွင့်ပေးပါတယ်သူကနေတော့။ကြောင်းသားနေတာ။ပြီးတော့အခြားကြောင်းရင်းနဲ့လည်းမတူဘူး။တန်ဟောစဉ်ရှိတာဆရာလေးနဲ့တပည့်လေးနဲ့။တကယ်ကဟိုပေါ့နော်။ချစ်ရဲ့ချစ်လာချစ်စိတ်ရှိတော့မဟုတ်ဘူးကဲ။ဟိုပေါ့။ကိုရဲ့တိတယ်တော့ကိုရဲ့နေမဟိုမနဲ့အဲ့ဒီဟိုမှာအပေါက်ရမှာဒီကြောင့်အပေါက်အမှားလို့မတည့်ရဲ။ဆရာရှိဦးနေမှာဘေးနာရှိတယ်။ဆရာရှိအောင်မေးနေဆရာ။ဦးသားအရေးခင်းတော့ကျွန်တော်ငငယ်လေးကျွန်တော်တိတ်မကြည့်ဘူး။အဲ့တုန်းကလည်းအခုဘလို့ပွာလဲပဲ။ဟာရင်အဲ့တုန်းကပူကျန်းအောင်လို့ဆရာလည်းပြောတယ်။အဲ့လိုပြောနေနေပြောစီးရတာဖြေမှာကိုရအောင်။ဟာဘာညာဆိုအောင်။ကိုရလည်းအပေါက်အမှားရက်နော်။အဲ့ဒီကိုရပဝင်းကျင်မှာဘယ်အချိန်ကရောက်နေတာလဲမသိဘူး။衝衝我搬中呢一家人呢崩中呢北京要弄的哎爸爸嘛叫我们那天要去但是我们自己哎谁嘛洗着了对哎洗着了比较比较那个地路来叫北京北京那边要要你啊那边哎你们别了别了叫那文笔啊那边叫那文笔了叫那文笔了看嘛叫那我公主要我ကိုရဲ့သိစီကံရှိပြီတကားကြီးကိုဖွင့်တာကတော့အဆောင်သွားတယ်အဲ့ဒီတဲကိုဒီဆန္ဒပြအဖွဲ့တော်ကပါတယ်ကျောင်းသူလေးတွေဝင်ပုံးကြဝင်ပုံးတော့တကားကိုခောက်တော့အထဲမှာရောက်နေကြအများကြီးပူကြီးတွေပါရောကြည့်ရအဲ့တော့အဲ့ဒါနဲ့သူတို့သမင်းတက်တက်တောင်ကြွေးလိုက်ရတယ်နောက်နေ့ကျတော့ကျောင်းကြီးရပဲကဲကျောင်းပြိမယ်ကွာမင်းတို့ဘာညာအဲ့လိုလုပ်တာနော်အဲကျောင်းတော့ဟိုကျောင်းဖွင့်နေဆိုရပုံစံတော့မဟုတ်ဘူးပေါ့ပစိမ့်ကလေးရပါပဲရေးကျင်တဲ့လူလည်းရေးနေရပဲမရေးကျင်တဲ့လူလည်းမရေးတော့ဘူးပေါ့ပျောက်သွားတဲ့လူလည်းပျောက်သွားတာပဲခြေရဆိုတော့အဲ့ရှင်တော့အခုလိုမျိုးဒီပကြီကားကြီးရဲ့ဟိုပကြီကားကြီးပြီးတော့ဘဝနေထိုင်တာမျိုးတွေရှားတယ်အဲ့ရှင်တော့ဆိုအလက်စစ်ရှင်ရေးမယ်လို့ကွန်မက်ရေးမယ်လို့နောက်တစ်ခါဒီဇိုင်းရေးမယ်စသဖြင့်ပေါ့နော်ဒီမှာဒီနိုင်ငံမှာရှိတဲ့ဟိုပကြီသမားရဲ့ဟိုဘဝနေထိုင်မှုလိုရတဲ့အလုပ်ကတော့ဒီရှိတယ်။ရှိရတဲ့စာနယ်ဇင်းရေးမယ်ဆိုပြီးတော့ပေါ့နော်။အဲလိုမဂ္ဂဇင်းတွေ၊အက်ဒီတာတွေ၊အဲလိုလီထံကုန်းတွေပါတွားပေါ့။ထိုင်းကဖေးတောက်ပါညာရဲ့အဲလိုနေတယ်။နေတော့စပယ်ဥတင်ဆိုနေတယ်။ဒါကသူကအဲဒီအတုံးပေါ်အပ်တယ်ပေါ့။အဲဒီဘုံ85ကျရတယ်။တော်တော်85ကျတော့တော်တော်နေလို့ရတယ်။အဲ့မှာဟိုမဂ္ဂဇင်းတုံးပေါ်ရေးပွင့်လေး
နှစ်လားသုံးလားပဲကြုံသေးတယ်ဥတင်ဆိုကဖန်းခံလိုက်ရတော့စပယ်မဂ္ဂဇင်းကရောက်လာရောက်တော့အဲ့မှာတိုင်ပတ်ပြီးတော့ပဲရောက်လာတယ်ဆိုတော့အဲ့လိုတငင်းနေအိမ်ရောက်ရောက်တော့ဘောနော်ဟိုရောက်ပြီးရောက်ရောက်တော့အဲ့ဒီမှာဒီစီကကိုဝင်းနေမှနေပြီးတော့အဲ့အောင်မင်းရုပ်ရည်ရေးမလားလို့မေးရေးမယ်ဟာအဲ့တခါမရေးဘူးတော့အဲ့နဲ့သူကအဲ့ဒီဟို reference ကိုစာအုပ်တုပ်ပေးဒီမျိုးဝင်ထင်ရဲ့ရုပ်ပြတယ်။အဲရုပ်ပြကို copy ပြီးတော့ဟိုဒေါ်ရင်လေးလေးကျင်တာပေါ့လေ။ဘာလို့ဘဝနေလို့ရဟုတ်ရေးကြည့်ရလေ။အဲအဲ့ဒါနဲ့အဲ့ဒီမှာစပြီးတော့အလုပ်လုပ်ပြန်။အာဂျားထဲမှာမေးကြံနေသေးတယ်။အဲ့မှာဟိုဆရာလည်းတယောက်ရှိသေးတယ်။အဲအဲ့ဆရာကိုမြန်ဟန်။သူကလည်းရုပ်ပြရေး။အဲ့ဒါနဲ့အဲ့ဒီကိုကြောက်သွား။ကိုကကိုမရေးဘူး။မရဘူးဆိုတာဟိုအဲ့ရှိန်တော့ပဲဒီအဲပကြီးကားကြီးတာကိုပြစ်သွားမှဆိုတာအဲ့တော့ဟိုအများအပြားဒီရုပ်ပြရေးတာလို့ခင်လက်သေးသွားတယ်ရုပ်ပြဆိုလို့ပြောသူ့ရဲ့ဒီ style တခုနဲ့ရေးရတာအဲ့ style ပုံပေမှန်တာနော်အဲ့ကကြတော့ပကြီးကားရေးလို့မရတော့မှဆိုလို့လက်သေးမှဆိုလို့ဆိုပြီးတော့ကိုပိုင်နိုင်ငံနဲ့မရေးပြားတွေကိုအဲ့လိုရှယ်လို့ပြေးတယ်။ရေစည်းကဟိုငငယ်တော့လည်းအဲ့လိုရေစည်းကိုကြိုက်တယ်။ရေစည်းကိုကြိုက်တယ်ဆိုတာသူ့မှာကြိုက်လက်စတော့ရှိနေတယ်ကွာ။အဲနောက်ရေရောင်းတက်တဲ့ခါမှာလည်းအဲဆရာတွေကရေစည်းတာများတယ်။စီစည်းရတဲ့ဆရာနဲ့အဲအဲ့ဒါကြောင့်လည်းရေစည်းကိုကိုစိတ်ဝင်စားတာတော့မသိဘူး။ပို့ပြီးတော့နောက်ရေစည်းကဟိုရေးလိုက်လို့ချင်းရင်ခုန်စရာလည်းကောင်းတယ်ဟိုဒီဖြစ်ပြသွားတာတွေကတော်တော်ကြီးကိုမိုက်တယ်အဲ့ချိန်မှာအမြန်ဆုံးဖြတ်တယ်အဲ့ဒီဟာလည်းမိုက်တာပဲဟုတ်လားအဲ့လိုကြိုက်တယ်အဲ့လိုအဲစီစည်းလည်းရေးပါတယ်နဲတယ်ပေါ့နော်ရေးတာနဲတယ်အဲ့လိုအဲ့မှာရေစည်းကတော့ဟိုသူပြောမှလည်းနည်းနည်းလေးပစ္စည်းပစ္စည်းရပါညာသိမရှုပ်ဘူးပေါ့လွယ်နည်းနည်းလို့လွယ်တာပေါ့နော်အဲ့လိုအချင်းချင်းလေးနဲ့ရေးလို့ရတော့အဲ့လိုစီစည်းကြတော့နည်းနည်းလှုပ်ချုပ်တယ်ဟောစီစည်းရတဲ့တိတ်မတက်ဘူးလို့ထင်တယ်ပေါ့ကောစီစည်းရေးနေလို့ချင်းအဲ့လိုအသက်ရှူရတယ်မကောင်းဘူးမကောင်းဘူးဟောမှုလဲတက်တယ်အဲ့ဒါကြောင့်အဲ့ဒါရတော့ဒီပကြီးကျောင်းစင်ရနဲ့ပကြီးကျောင်းစင်ပြပွဲစပြတာပါပဲအဲ့ဒီကစပြတဲ့ပွဲပါပဲအဲ့ဒီမတိုင်ခင်ကတော့ပြည်ကျောင်းသားဘဝမှာတော့အဲ့လိုရန်ဖန်ရန်ခါဟိုမပြတ်ဒီမှာပြတော့ရှိတယ်။ one man show တော့တခါမှမလုပ်ဘူး။အဲ့ဘယ်လိုပြောရမလဲ။ပကြီးကားကိုမစုမိတာ။ဟုတ်ပါဘူး။ဟာမစုမိဘူး။အဲ၅ကားလောက်ရပြီဆိုရင်ဝယ်တဲ့လူကပေါ်သွားလားရောင်းလားအဲ့လိုပြန်။ဟုတ်ပါဘူး။တကယ်တရားပါတော့ပြောတယ်။ပြဝက်လူတယ်ဆိုတာဟိုရောင်းမလို့တာဘာဝါတယ်မင်းရောင်းရမပြလဲပြီးရတယ်။ရေစည်းကရေစည်းရဲ့ဒီဖြစ်သွားတယ်ရေးလိုက်ဖြစ်ဖြစ်သွားတယ်ဒီ free man အရန်လှတယ်အရန်စိတ်ဝင်စားအောင်ကောင်းတယ်ဘယ်လိုပြောရမလဲဟိုရေးတဲ့လူတွေတိတယ်မဒီပြောရတာနဲ့ခက်တယ်ရေးစည်းတဲ့လူတွေကအဲ့ဒါကိုတိတယ်အဲ့လိုလူတွေမှတယောက်တစ်ယောက်ကိုအဲ့လိုသူကပြောလိုက်ရင်သူကသဘောပေါက်တယ်အခြားကကြတော့လည်းမပြောတတ်ဘူးဒါမှမဟုတ်တော်တော့မိုက်တယ်ရေးရတယ်အဲ့ဒါဆရာရှိတယ်ဒီအခုနောက်ပိုင်းကပူကောင်းတယ်တချို့ဟိုပါတော့အရင်တော့လူတွေကြတော့ဒီစာရွက်တွေကအစာမရှိဘူးဒီဆူစရစ်ခက်မှာပုံစံကြည့်ရတာသူတို့ဘယ်နိုင်ငံမှာဒီပကြီးပစ္စည်းတွေကိုမတွင်းမမရအောင်များတဲ့ကပကြီးဆရာကြီးကစုပြီးတော့ပကြီးစည်းရုံးဆိုပြီးလုပ်ပြီး NGO သဘောမျိုးလေးလုပ်ပြီးတော့သူကဟိုတင်သွင်းတာလေးကိုလက်ခံတာပေါ့နော်အဲ့ဒါကိုတင်သွင်းလို့ရတော့တော်သေးတာပေါ့ကြီးစရာရေးခွင့်ရတာပေါ့ဥမာပြောရရင်ကြောက်ဦးတာဝန်ဆိုင်ကုမ္ပဏီကသူများနိုင်ငံကိုနှစ်ချက်နဲ့ဖြန်ဒီနိုင်ငံကိုတစ်ချက်နဲ့တွင်းပေးတယ်ပေါ့ဒါတော့ရှာရှာပေါ့ပေါ့ဒီဝတ္တကာလပေးပါတယ်ဆိုလည်းမရှိတဲ့ခါဒီပြည်ရင်းအထုတ်တဲ့ရေးနေယူပါတော့အဲအဲ့ဒါလေးနဲ့ရေးကြတယ်ရေးရတော့အခုကြတော့ဘယ်လိုဖြစ်လဲဆိုတော့တချို့ပြောရရင်ကြားဘူးလေရေးစီရေးစီကကြာကြာမခံဘူးအဲတဲ့မလားရေးစီကကြာကြာမခံဘူးရည်စည်းထင်းစင်းရလဲခက်တယ်အဲ့လိုပြောကြတယ်တကယ်မဟုတ်ဘူးအဲ့ခက်ခက်ရေးခဲ့တဲ့ပကြီးစရာရေးတဲ့ပေပါတွေကလုံးဝ quality မမီဘူးသူကဆူစရက်ခက်မှသူကဒီဖြစ်သူရေးရတာလေ
ဥမာအလက်စင်းကြီးကတဲ့ဆရာကြီးတွေရှိတယ်ဥမာဥပတုံတို့ဘာလို့ငါရှိမှာပါနော်တူတွေဆိုလဲအဲ့လိုပဲဟိုပေပါကောင်းကောင်းနဲ့မရေးခဲ့အောင်ဟာလို့ဝါစီကထုတ်တဲ့ရေနီပေပါတို့အဲ့လိုနိုင်ငံဟိုရှိတောင်အခြားလောက်ကဝင်နေဟိုရီနီစင်းလောက်ပဲအများဆုံးရေးနိုင်ကြတယ်ချားတယ်ပါနော်အဲ့ကကြတော့ကြာလာတော့ဇာရွက်တွေကဒိတ်တွေအောက်ပြီးတော့အဲ့လိုဝါကောင်းကောင်းသိရမလားအဲ့အဲ့ဒါကြောင့်ဖြစ်တယ်ဒီနေ့ခက်ပေပါရရကြတော့အဲ့လိုမဟုတ်တော့အရန်ကောင်းတယ်အဲ့လို grand 300 600 ရေအဲ့လို quality အမျိုးမျိုး quality ရေအရန်ကောင်းတယ်အဲ့လိုဟုတ်တယ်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 ဟွာပေါ့ဟိုအများဖြင့်တော့ဒေါ်ပင်ကြီးရေးတာများတယ်ရေစစ်အစစ်ရှာတယ်အဲ့လိုစီးအစစ်ပြီးရှာတယ်အဲ့လိုပါအဲ့ဒီဟာအများဆုံးပါပဲတကယ်တော့ရေစီးကတော့ဟိုဒီပကြီးကားတစ်ချက်မှာအဝိပင်းအောင်လုပ်မယ် dropping ချိမယ် drain brush ချိမယ်အဲ့လိုမျိုးဟာရင်းနဲ့ပဲအကုန်လုံးပကြီးစရာရေစည်းသမားတွေကရေးကြတာပါပဲဒါမဲ့ဟိုနည်းနည်းဟိုဝိပင်းအောင်လုပ်တာအားသာနဲ့လူကတော့အများရန်သူကဘယ်နေရာမှာမဆိုသူကနှုတ်ထုတ်နေတော့တာပဲအဲ့လိုပေါ့ငါကတော့အဲ့ဒီ dropping ကြီးများတယ်အဲ့လိုအဲ့လိုအဲ့လိုစီးစိတ်ချတယ်ရေစိတ်ချတယ်ပေါ့ဘယ်ရှင်တော့ပြောင်းသွားတာလဲဆိုတော့ဒီလိုပေါ့နော်အမမဲ့ရပါပဲဒီကြောင်းစဉ်းစားအဲ့ဒီဆရာမောင်ကြီးနဲ့အဲ့လိုပေါ်ကလေးလေးပေါ့အဲ့ဒီ hiking ဆိုတာသူစာကူရဟိုတယ်ဘေးမှာ hiking restaurant ဆိုရှိအဲ့အဲ့ဒီမှာထိုင်ပြီးတော့အဲ့လိုစားကြတာပေါ့နော်စားတော့သူကပြောတယ်သူကမင်းကိုက်ခဝေးရေးတဲ့အခါမှာမင်းလေးကြောင်းနဲ့ရေးလာတယ်သူကလည်းမေးတယ်ငယ်တော့မင်းလေးကြောင်းနဲ့မှဘွားလုံးဝိုင်းတာမှငါကြိုက်ပါဘူး။သူကကြီးဆိုတာမင်းမပါပဲသူကရေးရတယ်လို့ပြောတယ်ပေါ့။အဲ့လိုမျိုးတွေပေါ့နော်။သူသွားပြီးရှင်ခင်ဗျာမင်းဟိုကြီးကိုဒီငယ်ကလူနဲ့မတူရင်ကွာ။အဲ့လိုမျိုးတွေကြားဘူးတော့နော်။ဟောကြားဒီကကြားပါ။နောက်ကြတော့ဒီဟိုဒီတော့လည်းတုံးရတယ်။ online တော့စာပြီးတုံးကြရနော်။အဲ့ချိန်မှာပွားပြီးတော့ပတ်တော့တာ300နေပြီးတော့နိုင်ငံတော်အတူတူကိုအဲ့ဒီမှာကြည့်တာအဲ့ဒီမှာအများကြီးတွေ့ရတာနောက်တစ်ခါဟိုလမ်းမေးလေးမှာ Chinese literature ရစာအုပ်တွေရှိတယ်အစာအုပ်တွေကသူတို့ယဉ်ကျေးမှုကဏ္ဍတွေတရုတ်ယဉ်ကျေးမှုကဏ္ဍတွေမှာအဲ့လိုဝါတာကာလာဇီကားတွေပါတယ်ဟုတ်လားပါတယ်အဲ့အဲ့အရာကြီးကြည့်ရတယ်နောက်တစ်ခါအဲ့ဒီစင်ကာပူကတန်အောင်ခန်ဆန်ကအဲ့ဒီအတိကွာသူစာအုပ်တွေထုတ်ထားတယ်အဲ့စာအုပ်လေးကိုတွေ့တယ်အဲ့ဒါဘလူကဝယ်ပေးတယ်ဆိုတော့လေစေရဲ့ဥလာဝင်တူဆိုတာသူ့ရဲ့သားကိုပါသူစင်ကူကနေဝယ်လာပြီးတော့လက်ဆောင်ပေးတယ်ဆိုတော့အဲ့ဒါကြီးရနေပြီးတော့အဲ့တော့သူတို့ဟာတွေဟိုသဘောကျသွားတော့နော်ဒီနိုင်ငံကဟိုရေးတာတော့ဒီရဲ့ဆရာကြီးရေးခဲ့တဲ့ပုံစံပါပဲအဲ့အဲ့လိုမျိုးမဟုတ်တော့ဘယ်နဲ့အဲ့တော့သူတို့နိုင်ငံကအဲ့ဒါစပြီးတော့အဲ့တော့ဖြစ်သူဝင်ရတာပေါ့စင်ကိုတန်အောင်ခက်စံဆိုတာသူရေးတဲ့ဟာတွေလည်းကြည့်တယ်အဲ့တော့ Ukraine artist ပဲအဲ့လို Alvaro Castaneda ဆိုတာအဲ့သူရေးရတယ်ကြိုက်တယ်အဲ့တော့သူ online ကနေတွေ့လာတော့နော်တွေ့လာတာအဲ့လိုတမျိုးဒီဆရာတယောက်ရဲ့ဒီဆရာတယောက်မှာအဲ့လိုအကြိုက်တဲ့မျိုးစီရှိတယ်ရေးတဲ့မြင်ကွင်း conversation ပေါ့အဲ့တမျိုးစီရှိတယ်အဲ့လို style ရအစားအဲ့လိုတော့တွေ့တက်လာတော့ပေါ့အဲ့ဒီအဲ့မှာအဲ့လိုဖြစ်တယ်အဲ့ဒီရန်ကုန်ကြီးပြတာဟိုဘယ်လိုပြောမလဲဒီအန်တီဒီအင်္ဂလိပ်တည်ခဲ့တဲ့မျိုးတွေမိုက်တယ်တဲ့ဟိုအဲ့ဒါကိုဘာဖြစ်လို့ဒီဒီကလူတွေမကြီးရတယ်မသိဘူးဟဲ့အဲ့ဒါကြီးမှာกว่าပါတယ်အဲ့လိုကိုယ့်ကိုအဲ့လိုကြီးပါတိတ်အများကြီးတွေးတာတော့မဟုတ်ဘူးအဲ့ဒါအဲ့လိုနဲ့ကြီးဖြစ်သွားတာနည်းနည်းတော့ဒီမှာအဲ့လိုသူတွေကဓာတ်ပုံရတောက်လျှောက်ဖြစ်နေတော့မှာပဲကြံခဲ့တဲ့ဒီမိုကရေစီနိုင်ငံကြီးမှာလည်းနည်းနည်းဖြစ်တာပဲဘာလို့ဈေးဆဲတွေကဟိုသူတို့အဂတိလုပ်ပြီးရောင်းတာလေစီပင်ပေါ့လေအဓိကစီပင်ဟိုရောငွေရက်ကကျတော့ကင်မရာသွားရှင်ဒီဈေးရောင်းနေငွေရောင်းနေမိမလည်းပါလဲပေါ့ဘောလည်းစီပင်ရောပေါ့နည်းဟဲ့စားတယ်ကြည့်လားအဲ့ဒါကြတော့လေအဲ့ဓာတ်ပုံရတော်တော်ခက်ခဲတယ်အဲ့နဲ့ဒီဘိုးကုမ္ပဏီရှိတဲ့အခု AOD ဘန်လုပ်ထားတဲ့အဲ့ဒါအဲ့ရှင်တော့အညီရောင်းကြီးပဲအဲ့အဲ့ဒီဟာကြီးကိုရေးတော့ပထမဦးဆုံးပဲအဲ့ဟိုဟာလေဟိုဝေါ်ဝါတာကလာဆက်လိုက်ရှင်အရွေးခံအဲ့မှာဖားဆိုပထမဦးဆုံး
Hello, hello, hello. Aku mah puyi ada orang ni, ada orang ni puyi pelan.